အားလုံးပဲမင်္ဂလာပါ UK University ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းကိုကြည့်ရမယ်ဆိုရင်တော့ Paris Saint-Germain အသင်းရဲ့တိုက်စင်မှုနေမောက်ကိုလိုက်ပေးပြီးတော့ Manchester City ရဲ့ Bernardo Silva နဲ့လဲမယ်ဆိုပြီးတော့ပြင်သစ်မီဒီယာတွေမှာတောက်လျှောက်တက်နေတယ်ပြီးခဲ့တဲ့ရက်ပိုင်းက PSG တာဝန်ရှိသူတွေကနေမောက်ကိုချောင်းချဖို့ Man City ကိုကမ်းလှမ်းခဲ့ပြီးတော့ throwback က Bernardo Silva နဲ့ငွေသားတချို့ကိုပြန်လည်လိုချင်တယ်ဆိုတဲ့ကမ်းလှမ်းမှုတစ်ခုဖော်ပြခဲ့ကြောင်းပြင်သစ်နာမည်ကြီးသတင်းစာဖြစ်တဲ့ဒီ parasite ကပေါ်ပြလာတယ်ဒါပေမဲ့လည်းမင်းညာကလုတ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတော့ Manchester City အသင်းရဲ့ဒီပြ Pep Guardiola ကနေမားဟာထိတ်တန့်ဆင်းရှိတဲ့ကစားသမားဖြစ်ပေမဲ့အခုလိုမျိုးထွက်ပေါ်နေတဲ့သတင်းတွေကတော့မှန်ကန်မှုမရှိဘူးလို့သူကငြင်းဆန်သွားသလိုနေမားရဲ့အပြောင်းရွှေ့ကလည်းသူတို့နဲ့ဘာမှကိုတတ်ဆိုင်မှုမရှိဘူးလို့သူကတုံ့ပြန်ထားတယ်။ပြည့်ရှိအသင်းဘက်ကကွင်းလေကစားသမား Ghana Dricia Gay ကအသင်းကထွက်ခွာဖို့ပြင်ဆင်နေပေမဲ့ကလပ်သင်းကသူ့ကိုလည်းရောင်းချဖို့လုပ်နေတယ်။ဒါပေမဲ့ခတ်တာကကစားသမားကိုယ်တိုင်ကတူတကီကလပ် Ghana Dricia ကိုပြောင်းပွဲရှိတယ်လို့တောက်လျှောက်သတင်းတွေထွက်နေသလိုတူတကီကလပ်ကလည်းတနည်းကိုယူရို3သန်းထိပေးပြီးတော့သူ့ကိုစာချုပ်ချုပ်ချင်ပေမဲ့သူကိုယ်တိုင်ကနီးပြတဲ့နဲ့အတူပုံမှန်နေရာတနေရာရဖို့တိုက်ပွဲဝင်သွားဖို့စဉ်းစားထားတဲ့အတွက်ဒီပြောင်းရွှေ့ကိုငင်းဆန်ဖို့ပြုလုပ်နေတယ်လို့ဆိုထားတယ်။ Juventus အသင်းကတော့ဒါဒီလိကိုရောင်းချပြီးပြီးချင်းမှာပဲ Torino အသင်းရဲ့ Brazil နောက်ခံလူ Brema ကိုခေါ်ယူလိုက်ပါတယ်။25နှစ်ရွယ်ရှိတဲ့ဒီနောက်ခံလူကပြီးခဲ့တဲ့ရာသီတုန်းက Serie A ရဲ့တနစ်တာအကောင်းဆုံးနောက်ခံလူစုကိုရရှိထားသူဖြစ်သလို Juventus က Inter Milan ကိုကျော်ပြီးတော့ခေါ်ယူနိုင်ခဲ့တာဖြစ်တယ်။ Inter Milan အသင်းကသူ့ကိုပုံကိုယ်ရေးဆိုင်ရာသဘောတူညီမှုရထားပေမဲ့ Juventus ကသူ့ကို Euro 41သန်း Plus အပိုစုချင်းငွေ6သန်းနဲ့ချက်ချင်းခေါ်ယူခဲ့ပြီးတော့စစ်စစ်မှုပြုလုပ်ခဲ့ပြီးနောက်ဒီလိနေရာမှာအစားထိုးတဲ့ကြောင်းအတီးပြုတ်ခဲ့တာလည်းဖြစ်တယ်။ Bernardo Silva ရဲ့အပြောင်းရွှေ့နဲ့ပတ်သက်လို့ Barcelona အသင်းကလက်ရှိချိန်ထိမျှော်လင့်နေဆဲဖြစ်တယ်လို့ဆိုတဲ့အဓိကတော့ Bernardo Silva ကို Barcelona ကအဓိကပြစ်မှတ်ထားနေတဲ့အချိန်တကယ်လို့ Frankie De Jong ရဲ့အပြောင်းရွှေ့ဖြစ်သွားတာနဲ့ Silva ရဲ့အပြောင်းရွှေ့ဖြစ်လာဖို့အတွက်ယာနုံများတယ်ဆိုပြီးတော့ Gerard Romero ဆိုတဲ့ Spain နာမည်ကြီး Journalist ကဖော်ပြထားလို့ Manchester City Point of View ကတော့ Silva ကိုသူတို့ဘက်ကရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုတဲ့ Real Madrid အသင်းရဲ့ကွင်းလယ်ကစားသမား Hau Isco ကလာလီဂါမှာဆက်ရှိခြင်းနဲ့အတွက်အရှိလေပိုင်းကကလပ်အသင်းတစ်သင်းကကမ်းလှမ်းနဲ့မြင်မာတဲ့လုခလာစာကိုပယ်ချခဲ့တယ်။ကာတာနိုင်ငံကနေတနည်းလုခလာစာယူရို15တန်းချီတဲ့လာစာနဲ့ကမ်းလှမ်းခဲ့ပေမဲ့သူ့အနေနဲ့စပိန်မှာပဲဆက်ရှိခြင်းနဲ့အတွက်အဲ့ဒီကမ်းလှမ်းမှုကိုပယ်ချခဲ့တယ်လို့ဆိုရဲ Isco ကို Madrid အသင်းရှိကနေအရင်တည်းကခေါ်ယူဖို့ကြိုးပမ်းခဲ့ဖို့တဲ့ Sevilla ကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ညှိနှိုင်းနေသလိုသူ့ရဲ့လုခလာစာကယူရို3တန်းရရှိပါလေဖြစ်တယ် Manchester United အသင်းရဲ့နီးပြား Erik ten Hag ကတော့ကလပ်သင်းမှာထွက်သွားမယ်ဆိုပြီးတော့မကြေရမသေးကြပဲတောက်လျှောက်သတင်းတွေထွက်နေတဲ့နာမည်ကျော် Superstar Cristiano Ronaldo ကိုအသင်းမှာဆက်ထိန်းထားဖို့ဆုံးဖြတ်ချက်ချထားတယ်38နှစ်ရွယ်ရှိတဲ့ Ronaldo ကိုယ်တိုင်ကအသင်းပြောင်းရွှေ့သွားနိုင်ဖို့များနေသလို Atletico Madrid အသင်းနဲ့ဆွေးနွေးနေရလို့သတင်းတွေတက်နေပေမဲ့အသင်းရဲ့နီးပြား Erik ten Hag က United ကိုပြောပြီးတော့ Ronaldo ကိုဒီသင်းမှာဆက်ထားယူတာမကစာချုပ်သက်တမ်းတိုးဖို့ထိပါပြုလုပ်သွားဖို့ရှိတယ်ဆိုပြီးတော့ဖော်ပြထားတယ်ရော်နယ်ဒိုကတော့လက်ရှိမှာစာချုပ်တစ်နှစ်ကြံပြီးတော့အပိုတစ်နှစ်သက်တမ်းတိုးခွင့်ကိုသဘောတူထားပြီးဖြစ်တယ်မန်ချက်စတာယူနိုက်တက်ကဟိုတနေ့ကမဲလ်ဘုန်းမှာကစားခဲ့တဲ့ချစ်ချီချေဆန်ပွဲမှာခရစ်စတီယန်ဘဲလစ်ကို3ဂိုးကိုနိုင်တယ်အဲ့ပွဲမှာအသင်းကောင်းဆောင်ဖြစ်တဲ့ဟာရီမကွာယာကိုပြည်သက်6000ကျော်ရှိတဲ့ပြည်သက်ဒီတဲကအနည်းငယ်ကလောင်ပြောင်မှုတွေပြုလုပ်ခဲ့တယ်ဒီဖြစ်ရတဲ့ပတ်သက်လို့ United ရဲ့ကစားသမားဖြစ်တဲ့ Donny van de Beek ကတော့ပြည်သက်တည်းရဲ့လုံရပေါ်ကိုပြစ်တင်ရှုံချခဲ့ပြီးတော့သူတို့သင်းရဲ့အသင်းကောင်းဆောင်ဘက်ကနေကာကွယ်ပြောချမှုတွေပြုလုပ်သွားတယ် United ရဲ့တိုက်စင်မှုဟောင်း Edison Cavani ကကလပ်သင်းကထွက်ခွာသွားပြီးနောက်အသင်းသစ်ရှာဖွေမှုအဆုံးသတ်သွားပြီးဖြစ်တဲ့34နှစ်ရွယ်ရှိတဲ့ Edison Cavani က Manchester United ကထွက်ခွာသွားခဲ့ပြီးနောက်လာလီဂါကလပ်ဗီလာရီယယ်ကိုပြောင်းဖို့သဘောတူညီမှုရရှိခဲ့တဲ့အတွက်ရပ်ပိုင်းအတွက်မှာပဲဗီလာရီယယ်အသင်းရဲ့တရားဝင်ကစားသမားအဖြစ်အလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းပါလေဖြစ်တယ်။ချက်စီသင်းကတော့လက်ရှိချိန်ထိကွန်ဒီရဲ့အပြောင်းရွှေ့ကိုခေါ်ယူနိုင်ဖို့ယုံကြည်မှုအပြည့်အဝရှိတယ်။ဒါတင်းနေရချက်စီကပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရပြီးပြောင်းရွှေ့ခြင်းသဘောတူတဲ့ဘာဆိုနာဘက်ကပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရပြီးပြောင်းရွှေ့ခြင်းဒီသဘောတူထားတယ်ဆိုတဲ့ကောလာဟာလာတင်းနေတောက်လျှောက်တက်နေတယ်။နှစ်ဖက်သုံးကတင်းစားတွေမှာစပိန်ဘက်မှာတော့ချက်စီကဘာဆိုနာကိုဆုံးရှုံးသွားပြီးတော့ဒါအင်္ဂလန်ဘက်မှာတော့ချက်စီကဘာဆိုနာကိုအနိုင်ယူရခဲ့တယ်လို့ဆိုထားပေမဲ့လက်ရှိအချိန်ထိဆဗီယာရဲ့တန်ကြီးကယူရို65သန်းသတ်မှတ်ထားပြီးတော့ချက်စီကလန်နဲ့48သန်းကိုပယ်ချထားပြီးဖြစ်လို့
နောက်ထပ်တစ်ချိန်เชลซีဘက်ကထပ်ကမ်းလာဖို့ပြင်ဆင်နေတာလည်းဖြစ်တယ်เชลซีနေနဲ့ပါရစ်စန်ဂျာမိန်ရဲ့နောက်ခံလူကင်ဘာပေကိုလည်းကြိုးပမ်းနေဆက်ဖြစ်တယ်ပေါင်တန်း 50 ကလည်းကွန်ဒေလိုပဲเชลซีတပြိုင်ညက်ခေါ်ယူခြင်းနဲ့ခံစမှုဖြစ်တဲ့အတွက်ပီအက်ဂျီနဲ့ဆွေးနွေးနေရတယ်ဖြစ်တယ်ပီအက်ဂျီကလက်ရှိမှာအင်တာမီလန်နောက်ခံလူမီလန်ရှ်ကွမ်းညာကိုခေါ်ယူမှုဟာမထင်မှတ်ပဲနဲ့ဘရီမာရဲ့အပြောင်းအရွှေ့ကဂျူဗန်တက်စ်ကိုရောက်သွားတဲ့အတွက်သူတို့အပြောင်းအရွှေ့ပါခက်ခဲသွားပြီးအင်တာမီလန်ကကြေးပူတောင်းပြီးတော့မီလန်ရှ်ကွမ်းညာရဲ့အပြောင်းအရွှေ
ခက်ခက်ခဲခဲခေါ်ရဖို့ရှိတယ်ဘာဆိုနာအသင်းနဲ့ Chelsea ကြားမှာစီစာအဆွေတားရဲ့အပြောင်းရွှေ့တွက်ဆွေးနွေးမှုတွေပြုလုပ်နေစေဖြစ်တယ်လက်ရှိအချိန်ထိဘာဆိုနာဘက်ကပေါင်၄တန်းထက်ပိုမပေးချင်တဲ့ပြောင်းရွှေ့ကြေကြောညှိမြဖြစ်နေတဲ့အချိန် Chelsea ကတော့9တန်းထိလိုချင်နေပြီးတော့ဒီပြောင်းရွှေ့ဖြစ်သွားနိုင်ဖို့ကိုအစွမ်းကုန်ကြိုးပမ်းနေစေဖြစ်တယ်အာဆနယ်သင်းကလည်းလီယွန်တိုက်စစ်မှု Lucas Paqueta ကိုခေါ်ယူဖို့အရှိန်ဟုန်မြင့်ကြိုးပမ်းနေပေမဲ့လက်ရှိချိန်ထိတော့တရားဝင်ကမ်းလှမ်းထားခြင်းမရှိဘူးလို့ဆိုတဲ့ Mikel Arteta ကိုယ်တိုင်ပြောထားပြီးသားဖြစ်တယ် position အချို့ကိုသူတို့ဘက်ကခေါ်ယူသွားဖို့ရှိပေမဲ့ Paqueta ဟာ Arsenal ရဲ့အဓိကပြတ်မှတ်ဖြစ်ရှိနေသေးဖြစ်ပေမဲ့ထေလမန်ရဲ့အနာဂတ်ကိုလည်းသူတို့ဘက်ကစဉ်းစားနေပြီးတော့ကွင်းလေကစားမှခေါ်ယူမဲ့အရေးကိုအဒူးနဲ့အာတီတာတို့ကြိုးပမ်းနေတာလည်းဖြစ်တယ်။အာဆနယ်သင်းရဲ့နီးပြမီကယ်အာတီတာကဒီနှစ်2022-23ရာသီအသစ်တီဘယ်သူကိုအသင်းကောင်းဆောင်ဖြစ်ထားမလဲဆိုတာကိုရွေးချယ်မှုမရှိသေးဘူးလို့ဆိုတဲ့ report တွေအများစုကမာတင်အိုဒီဂါကိုကလပ်ရဲ့အသင်းကောင်းဆောင်ဖြစ်ထားဖို့ဆုံးဖြတ်ထားတယ်ဆိုပေမဲ့အာတီတာဘက်ကတရားဝင်အတည်ပြုထားခြင်းမရှိလို့ Kieran Tierney အပါအဝင်အခြားကစားသမား2ယောက်လောက်ကလည်းအသင်းကောင်းဆောင်ယာတူတွက်ယာထားသူများစီးနဲ့မှာပါဝင်နေပေမဲ့မကြမီချိန်တွင်းမှာပဲသူဘက်ကအသင်းကောင်းဆောင်တစ်ကိုရွေးချယ်သွားဖို့ရှိတယ်လို့ဆိုထားတယ်။အာဆနယ်အသင်းကတော့ဇင်ချန်ကိုရဲ့အပြောင်းရွှေ့ပြီးသွားပြီးတဲ့နောက်သူတို့ဘက်ကနောက်ထပ်ကစားသမား2ယောက်လောက်ကိုထပ်ခေါ်သွားဖို့ပြင်ဆင်နေတယ်။ကွင်းလေကစားသမားနဲ့တောင်ပံကစားသမားတယောက်ဖြစ်နိုင်ပွဲရှိလို့လိုအပ်ရင်ဘယ်လာရီထွက်ခွာသွားခဲ့ပါကညာနောက်ခံလူပိုဇီရှင်အတွက်ပါစဉ်းစားသွားပွဲရှိတယ်လို့ဆိုတယ်။Tottenham Hotspur သင်းကလေကွင်းလေကစားမား Harry Wing အပါဝင်လူငယ်ကစားမား Brian Hay နဲ့ကစားမား6ယောက်လောက်အသင်းကထွက်ခွာခွင့်ပြုထားတယ်။အဓိကက Antonio Conte ကကစားမား6ယောက်ကိုခေါ်ထားပြီးဖြစ်ပေမဲ့နောက်ထပ်ကစားမားတစ်တွေခေါ်ယူဖို့ကအသင်းမှာရှည်ရင်းဆွဲကစားမားတွေကိုရောင်းချဖို့ရှိတဲ့အချိန် Harry Wing အပါဝင်အသင်းရဲ့ position နေတဲ့ကစားမား9ယောက်နဲ့6ယောက်ကြားကို Spurs သင်းကရောင်းချဖို့အပြောင်းရွှေ့ဈေးကွက်တင်ထားတာလည်းဖြစ်တယ်။ Tottenham ဟာ Roma ရဲ့ကွင်းလေကစားမား Nicolò Zaniolo ကိုခေါ်ချင်လျက်ရှိတယ်။23နှစ်ရွယ်ရှိတဲ့ဒီကစားမကို Juventus ကခေါ်ဖို့လုပ်ပြီးမှပြက်ပြဲသွားတဲ့နောက် Spartan ရဲ့ Arza Draiter က CD Club သင်းဖြစ်တဲ့ Roma နဲ့ဆွေးနွေးမှုပြုလုပ်နေတယ်။ဒီကစားမရဲ့တန်ကြီးကို Roma ကတန်40နဲ့တန်50ကျပ်သတ်မှတ်ထားတဲ့ချိန် Tottenham ဘက်ကသူတို့ကစားမအချို့ရောင်းချပြီးရင် Zaniolo ဟာသူတို့ရဲ့နောက်ထပ်ပြင်မှတ်ဖြစ်ဖို့တာဂက်ထားနေတာလည်းဖြစ်တယ်။Manchester City သင်းကလည်းသူတို့ရဲ့ကွင်းလေကစားမ Raheem Sterling ထွက်သွားတဲ့တော့လစ်လက်သွားတဲ့ကျောနံပါတ်9ကိုနောက်ခံလူ Joao Cancelo ကိုပေးလိုက်ပါတယ် Cancelo ဟာသူ့ရဲ့ကစားမဘွားအစောပိုင်းကာလမှာကျောနံပါတ်9ကိုဝစ်ဆင်ခဲ့မှုသူဖြစ်ပြီး Manchester City အသင်းမှာတော့ Sterling ဝစ်ဆင်ခဲ့တဲ့ကျောနံပါတ်9ကိုတရားဝင်ဝစ်ဆင်သွားမှာလည်းဖြစ်တယ် Man City အနေနဲ့သူတို့ရဲ့ကိုယ်သမား Jess Safran ကို Middlesbrough ကိုအငှားချလိုက်ပြီးဖြစ်တယ်တရားသည့်အငှားချတာဖြစ်ပြီးအပိသက်ခေါ်ယူခွင့်ကိုတော့ထည့်သွင်းထားခြင်းမရှိပဲအငှားချလိုက်တာလည်းဖြစ်တယ် Liverpool သင်းကတော့ Manchester Unitedတက်စဝင်စားနေတဲ့ ISK တောင်မကစားမအန်တနီကိုခေါ်ယူဖို့တွားရောက်ဆွေးနွေးခဲ့တဲ့စုံစမ်းမေးမြန်းခဲ့တဲ့အကြောင်းမှန်ကန်တဲ့အကြောင်းဖော်ပြလာတယ်။ Football Insider ရဲ့အဆိုအရအန်တနီရဲ့ agent နဲ့ Liverpool တောင်ရှိသူတွေတွေ့ဆုံခဲ့တယ်။အဓိကက IS သင်ကပြောင်းရွှေ့ကြည့်ဘလောက်နဲ့လူချင်းနဲ့ Liverpool ဘက်ကရောခေါ်နိုင်မဲ့အခွင့်အရေးတွေအားလုံးကိုညှိနှိုင်းပြီးတော့ဆွေးနွေးခဲ့တဲ့အကြောင်းဖော်ပြထားပေမဲ့IS ကတော့သူတို့ကစားမကိုယူရိုတန်80တိဈေးသတ်မှတ်ထားတာလည်းဖြစ်တယ်။ Blackpool သင်ကလည်း Liverpool ရဲ့နောက်ခံလူ Rhys Williams ကို105နဲ့ခေါ်လိုက်ပါတယ်။ဒီစားမလေးက Jurgen Klopp ရဲ့အသင်းမှာကစားခွင့်မရလို့အသင်းကထွက်ခွာသွားဖို့ပြင်ဆင်နေတဲ့အချိန် Blackpool ကသူ့ကို105နဲ့ခေါ်ငိုက်နေတာလည်းဖြစ်တယ်။ Anderlecht အသင်းကလည်း Wolverhampton ရဲ့ Club Sanchin Tin G နဲ့ခေါ်ထားတဲ့ Fabio Silva ကို105နဲ့ခေါ်လိုက်တယ်။ Wolves သင်ကသူတို့ကစားမကိုတက်တန်းတစ်နှစ်ထပ်တိုးပြီးမှ Anderlecht ကိုအငှားချခဲ့တာဖြစ်တယ်။လက်ရှိမှာတော့ Wolf ကသူ့ရဲ့နေရာမှာပြန်လဲအစားထိုးမဲ့တိုက်စစ်မှုတစ်ယောက်ကိုရှာဖွေလျက်ရှိတယ်လို့ဆိုရက် Nottingham Forest အသင်းကလည်း Manchester United ရဲ့ကစားမဟောင်းဖြစ်တဲ့ Jesse Lingard ကိုခေါ်ချင်တယ်။ Lingard ကလက်ရှိမှာ West Ham ပါဝင် Premier League Club တင်3တင်းလောက်နဲ့ဆွေးနွေးနေပေမဲ့ Forest တင်တာဝန်ရှိသူတွေက Jesse Lingard ကို Club တင်ရဲ့လောက်ခလာစာအများသုံးတာမကအဓိကကစားမဖြစ်သုံးဖို့ရှိတဲ့အတွက်တရားဝင်ကမ်းလှမ်းမှုနဲ့သူ့ဘော်ကိုခေါ်ယူဖို့ရှိလို့အလို့ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ဖို့
ကြိုးပမ်းမှုတွေပြုလုပ်နေတာလည်းဖြစ်ပါတယ်။ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအာဂရာတင်ပါအလို့ချေတူတူပါတယ်။အရေးတော်ပုံအောင်ရမည်။